ပြောမရရင်တော့ဒီဝထိုးဆိုင်အရာဆုံးမပေးရမှာပေါ့ဇော်ကြီးတိတ်တာကအရှင်ဝိမလကိုလူရခီးရောက်အောင်ကောင်းကင်ခီးနဲ့လိုက်ပါပို့ဆောင်ပေးခဲ့ပါတယ်။အဲ့လိုနဲ့ရွာမရောက်ခင်ဒေါဇန်နာနေရာတစ်ခုမှာပဲအရှင်ဝိမလမြေပြင်ကိုဆင်းသက်ခိုင်းခဲ့လိုက်တယ်ဗျ။ကဲတခါကြီးကျေးဇူးတင်ပါတယ်လို့ပဲဦးစင်းထပ်ပြောပါရစေနော်။ဒီနေရာကနေဆိုရင်ဦးစင်းသတင်းသုံးတဲ့ကြောင်းနဲ့တိတ်မဝေးတော့ဘူး။ကိုတော်ကိုဘာသာကိုပဲခြေချင်းကြွလိုက်ပါတော့မယ်။အပြန်ခီးဘေးကင်းပါစေနော်။ဒီမှာဗျာတပည့်တော်လည်းတက်နိုင်တဲ့ဘက်ကနေကုသိုလ်ပြုခွင့်ရလို့အထူးဝမ်းသာမိပါတယ်ဒါဆိုရင်တပည့်တော်ပြန်ဝင်ပြုပါအောင်ဗျာကောင်းပါပြီတကားတာဒုတာဒုတာဒုမြင်းငွေနဲ့ပျောက်သွားတော့မှအရှင်ဝိမလသတင်း300အောင်မန်းရွာကျောင်းစီကိုပြန်ကြွသွားခဲ့တိုးတယ်ဗျဟေ့ဖိုးဒီတောင်ကုန်းကအဖွားစင်းရဲ့ခြံမှာမာလကာသီးတွေပြုတ်နေတာပဲကွာတရသီးတွေလည်းမှတ်နေတာတွေ့တယ်တို့ညကြရင်တွားခိုးကြမလားဟေ့တွားခိုးတာကောင်းမှမလားဟေ့နေ့ပဲသွားတော့ရင်လည်းရနိုင်တာပဲကွာဟမ်ရမှန်ထင်လို့လားမင်းကတောင်းလည်းမရဘူးဝယ်လည်းမရောဘူးဟာဘယ်လိုလဲမသိပါဘူးကွာအဲ့အဖွားကတအားကစီးနေတာကွာသူ့ခြံတော်ကိုကတ်သွားရင်တော့သူ့ခွေးနဲ့ဆွတ်ရှူလိုက်တာရော်ထဲမှာဆိုရှိုးချိုးချက်ချက်ဖြစ်မှာဆိုလို့တဲ့တောင်ကုန်းမှာအိမ်သွားဆောင်နေတာကိုဒါကြည့်လူတွေနဲ့တစည်းကိုမရောတာဒါပေမဲ့တောင်ကုန်းဖြစ်နေတာတော့သူ့အသီးပင်တွေကတိလိုက်မဲ့လိုက်ထားမှလုံယုံရောက်ရင်ဟိုတနေ့ကတော့ရော်ထဲကကိုမောင်ကြီးနွားသွားယူရင်းနဲ့တရသီးစားကျင်လို့တဲ့ခဲနဲ့ပြချတော့အဖွားစင်ကခွေးနဲ့လိုက်ကိုက်ခိုင်းတာလေအခုကိုမောင်ကြီးရဲ့ပေါင်မှာခွေးကိုက်တန်ရကြီးနဲ့အတော်ဆိုးတဲ့အဖွားကြီးပါကွာဒါဆိုတို့ဟာရောသွားခွင်ခွေးကိုက်ခံရမှာဗောဟောင်ကြီးကြည်လဲလဲဟောင်ကြီးအတီခိုးလို့ခွေးကိုက်ခံရရဲ့လို့တင်ထွက်ရင်ရှက်စရာကြီးကွာအေးပါဟောင်ရဲ့လူကြီးတွေပြောတာကြားဘူးတာတော့လက်နှချောင်းကိုဖွက်သွားရင်ခွေးရမဟောင်ဘူးလို့ပြောတယ်ကွာအဲ့လိုမှမဟုတ်ရင်လည်းထညက်ခဲငါယူလာခဲ့မယ်ခွေးကိုက်မခံစရာဘူးစိတ်ချ73နှစ်အရွယ်တန်ပြားနဲ့ဖိုးတီတို့ညကြရင်တရသီးခိုးဖို့အတွက်တိုင်ပင်နေကြတာဖြစ်ပါတယ်သူတို့အဖွားစင်းရဲ့အိမ်ကတရသီးမာလကာသီးတွေကိုအရင်နေ့တွေကငှက်လျှောက်ပြီးရင်တွေ့ထားကြတာကြောင့်ပါဒီနေရာမှာအဖွားစင်းအကြောင်းနည်းနည်းပြောပြရမယ်ဆိုရင်အဖွားစင်းကအသက်60ကျော်လို့80နာကန့်နေတဲ့တကိုးဒီအပြိုကြီးပါသူမကထွေးညူရွာတောင်ကြားဘက်မှာရှိတဲ့ရွာနဲ့နည်းနည်းလှမ်းတဲ့တောင်ကုန်းတစ်ခုမှာအိမ်ဆောက်ပြီးနေပါတယ်အဖွားစင်ပုံစံကမှုန်ကုတ်ကုတ်ခက်တီတီမျက်နှာထားဆိုတော့ငယ်ဘဝတုန်းကသူ့မျက်နှာဘေးကြောင့်ကြောက်ကြားမရတာဖြစ်နိုင်နေဗျဒါမှမဟုတ်သူမကိုယ်တိုင်ကပဲလင်ယူသားမွေမလုပ်ချင်တာလည်းဖြစ်နိုင်နေပေါ့ဗျာထားပါဘလို့အနေနဲ့ဘဲမရတဲ့သူတွေလည်းကြည့်တဲ့သူတွေအထက်မှာအများကြီးရှိနိုင်ပါတယ်အဖွားစင်ကအသက်80နာကတ်နေပြီဆိုပေမဲ့တန်တော့မြန်တော့ပဲဗျအမြဲတကုတ်ကုတ်နဲ့လှုပ်ရှားရှိတာလှုပ်နေတတ်တယ်လို့ခြံထဲကတီးပင်စားပင်တွေကိုလည်းရေလောင်းပေါင်းတင်လှုပ်နေတတ်ပါတယ်ဒါပေမဲ့ရွာတွေကအချို့လူကြီးတွေကြားမှာတော့အဖွားစင်းရဲ့တချို့လူသိမ့်မသိသေးတဲ့အချက်တွေကိုတီးတိုးပြောနေတတ်ကြတယ်ဗျဘာများဖြစ်မလဲဆိုတာတော့အားလုံးကြည့်ပြီးမှသိနိုင်ပါလိမ့်မယ်ညဘက်စံနာရီကျော်အချိန်မှာတန်ပြားနဲ့ဖိုးတီတို့လောက်စလုံးထည့်ထားတဲ့လွယ်ကိုကိုစီလွယ်ကလေကွင်းတွေဖြတ်ပြီးတော့တွားနေခဲ့ပါတယ်။လာကလေးကလည်းနတော်လာဆန်း12ရက်ရှိပြီဆိုတော့ပတ်ဝန်းကျင်ကိုကောင်းကောင်းမြင်နေရတယ်ဗျ။နှစ်ယောက်သားရဲ့လက်ထဲမှာလည်းလေးကွာကိုစီကိုင်းရက်သားနေပေါ့ဗျာ။ဒီအချိန်ဆိုအဖွားစင်လည်းအိတ်နေလောက်ပါပြီ။
ဆိုတော့သူတို့လိုချင်တဲ့အသီးတွေကိုစိတ်ကြိုက်ခုလို့ရမယ်ဆိုတဲ့အတွေ့နဲ့တန်များတို့နှစ်ယောက်ဟန်ပါပါသွားနေခဲ့ကြပါတယ်တောင်ကုန်းအဆက်ကိုရောက်လို့အဖွားစင်းရဲ့အိမ်ကိုလှမ်းကြည့်လိုက်တဲ့အချိန်တဲလုံးကအလင်းရောင်မရှိတော့ပဲအမောင်ချထားပါပြီထူးဆန်းစွာနဲ့အဖွားစင်းရဲ့ခွေးကိုလည်းသူတို့ရင်မဆိုင်ခဲ့ရပါဘူးအိုင်နောက်တန်များတို့မာလကာတီအရင်တက်ခုခဲ့ကြတယ်ဗျတီးနေတာတွေကလည်းပြုတ်ခဲနေတာပါပဲခုနေကြတာခဏကြာလို့လွယ်တဝက်လောက်ပြေးသွားတော့နှစ်ယောက်သားတရက်ပင်ပေါ်ကိုပြောင်းတက်ခဲ့ကြပါတယ်တရက်သီးတွေကမမှန်သေးပဲနည်းနည်းဝင်းနေတာတွေရောမှဲ့ပြောင်းနေတာတွေရောဆိုတော့တန်ပြားနဲ့ဖိုးတီတို့ကွာစုံမှာထိုင်ရင်တရက်သီးအမက်တွေထိုင်စားနေခဲ့ကြတယ်ဗျချိုးလိုက်ထားမှလုံးရောပါပဲအားတွေတောင်ရွက်ပါတယ်ဖိုးတီနဲ့တန်ပြားတို့တယောက်ကိုတယောက်ကြည့်ရင်ပြုံးစီစီနဲ့ဆက်စားနေခဲ့ကြတယ်ဗျခွေးဦးတန်တွေကအဖွားစင်းရဲ့ခွေးဦးတန်မဟုတ်ပဲသူတို့ရွာဖြစ်တဲ့ထွေးညိုရွာနဲ့ဟိုဘက်ရွာအောင်မန်းရွာဘက်ကခွေးတွေကနေဆွဆွဲငင်ငင်ဦးနေကြတာပါဖိုးတီတို့နှစ်ယောက်ငယ်ရလဲငယ်အခုလိုမျိုးခွေးဦးတန်တွေကိုလည်းမကြုံမှုသေးတာကြောင့်ကြက်သိန်းတွေတဖြန်းဖြန်းထလာခဲ့ပါတယ်နှစ်ယောက်သားစားလက်စအသီးတွေကိုခဏရက်ခါငိန်နားထောင်နေခဲ့ကြတယ်ဗျအဲဒီနောက်ခဏကြာတော့မိတန်းကြီးတစ်ခုကထွေးညိုရွာဘက်ကနေသူတို့ရှိတဲ့တောင်ကုန်းဘက်စီကိုဥတီလာနေခဲ့ပါတယ်ခဏကြာအောင်နေတဲ့ဝဲပြန်ပြီးတဲ့နောက်အဖွားစင်းရဲ့အိမ်ကိုထိုးဆင်းသွားခဲ့ပါတယ်တန်ပြားတို့နှစ်ယောက်သားအဲ့ဒါဘာကြီးများလဲကွာအဖွားစင်းကိုအန်ရပြုတ်တာများလားဆိုပြီးသူတို့မှင်သက်နေခဲ့ပါတယ်ဖိုးတီကတော့ကြောက်နေပေမဲ့တငယ်ချင်းကိုအမြန်ထူကသူတို့ရွာဘက်စီကိုဥတီပြေးသွားခဲ့တော့တယ်ပဲသူတို့အနောက်ကနေအော်တန်လိုလိုတကူကူရွတ်ဆိုနေတယ်လို့အတန်ကိုလည်းနှစ်ယောက်စလုံးကြားနေခဲ့ရတယ်ဗျဒါပေမဲ့နှစ်ယောက်သားတုံတုံရီရီနဲ့ရွာဘက်ကိုအာယုံဆိုင်ပြီးသားပြန်လာခဲ့ကြပါတယ်မနေ့ရောက်တော့ဖိုးတီကအပြင်းများဖျားနေပြီးအိယာတွေကမထနိုင်တော့ပါဘူးတန်ပြားကတော့အာရီရွက်မျက်လုံးမျက်စံပြူးပြူးနဲ့လမ်းပြားဖျားနေပြီးလက်တစ်ချောင်းနဲ့ကျိုးသွားပုံရပါတယ်။အဲဒီနောက်ရွာသားတယောက်ကရွာထဲရောက်နေတဲ့ဆေးဆရာလို့သိရသူဆရာဒေဝကိုတန်ပြားတို့အိမ်စီပင့်လာခဲ့တယ်ဗျ။အိမ်ထဲရောက်တော့တားဖြစ်သူအတွက်ပြာရခတ်နေတဲ့တန်ပြားမိဘနှစ်ပါးကိုကြည့်ပြီးဆရာဒေဝကဘာမှစိတ်မပူဘူးနဲ့သူ့ပြောက်အောင်ကုပေးမယ်လို့ပြောခဲ့ပါတယ်။ပြီးတော့ဆရာဒေဝကကျိုးနေတဲ့တန်ပြားရဲ့လက်ကိုသူ့မှာပါလာတဲ့ဆေးလိမ်ပေးပြီးအလုတ်အရှာမရှိစေဘူးဝက်ချောင်းလေးတွေနဲ့ကြက်ထုတ်စီးပေးထားခဲ့တယ်ဗျကြည့်ရတာကလေးကကြောက်ချာတစ်ခုကိုမြင်လိုက်ရလို့လန့်သွားတယ်ပုံပဲဗျအဖျားလဲတော်တော်ကြီးတယ်ကံကောင်းတာလက်ကလည်းအယိုးနဲ့လဲသွားတဲ့သဘောလောက်ပါပဲလုံလုံကျိုးမသွားဘူးဂရုစိုက်ပြီးနေမကြခင်ပြန်ကောင်းလာလိမ့်မယ်ညဘာများဖြစ်သွားတာလဲတခုခုသိရသေးလားအဲ့လိုတော့မသိရသေးဘူးဆရာကြီးညကပြန်လာတဲ့ကဘာမှကိုမေးလို့မရသေးတာကြောက်ကြောက်လန့်လန့်နဲ့အဲ့ရတဲ့ရောက်ပြီးကလေးကအခုထိဖြစ်နေတော့တာပဲသူနဲ့အတူပြန်လာတဲ့သူ့တငယ်ချင်းလဲသူ့အိမ်မှာဖျားနေလေရဲ့သူ့လည်းမေးမရသေးဘူးဒီကောင်လေးဘာအမားတွေများလှုပ်လိုက်လဲမသိပါဘူးဗျာတာမန်လမ်းပြဖျားတာဆိုရင်တော့မကြခင်ပြန်ကောင်းတော့မှာပါဘာမှဘူးမနေကြနဲ့အခုကြုတ်ပေးခဲ့မဲ့ဆိုခမည်းသားကိုရောဟိုကလေးရောကိုပါတိုက်လိုက်တတ်တာသွားလိမ့်မယ်နှစ်ရက်နေလို့ကြုတ်ပြန်လာလို့မကောင်းသေးရင်တော့ဒေဝအကြောင်းပြရသေးတာပေါ့ဟုတ်ကဲ့အားကိုးပါတယ်ဆရာရဲ့အသေးချာတိုက်လိုက်ပါမယ်နော်အဲနောက်ဆရာဒေဝကသူ့လွယ်အိတ်ထဲကဆေးမြစ်အရေးစိမ့်ထားတဲ့ဆေးပလင်းအသေးလေးကိုထုတ်ခဲ့လိုက်ပါတယ်ပြီးတော့အဲ့ဒီဆေးကိုလက်ကတန်ရအားလိမ့်ပေးလို့ရတယ်လို့ပြုတ်ပြီးလဲတိုက်လို့ရတယ်လို့မှားခဲ့လိုက်တယ်ဗျအဲ့လိုနဲ့မှားစရာရှိတာမှားပြီးတဲ့နောက်ဆရာဒေဝတန်များတို့အိမ်ကနေပြန်သွားခဲ့ပါတယ်
2 ရက်လောက်ကြာတော့ဖိုးတီကနေပြန်ကောင်းသွားပြီမဲ့တန်ပြားကတော့ပြန်ကောင်းမလာနိုင်သေးပါဘူးလက်ကလှုပ်ရှားနိုင်ပြီဆိုပေမဲ့အားကတော့အရင်အတိုင်းပဲရွက်နေတယ်လို့လူကပိုးလို့တောင်ပိန်လာပြီးလူမမာတယောက်လိုဖြစ်နေခဲ့ပါတယ်ညနေဘက်ပိုင်းမှာဆရာဒီဝတန်ပြားစီကိုထပ်ရောက်လာခဲ့တယ်ဗျအဲအချိန်မှာဖိုးတီလည်းအနားမှာရှိနေခဲ့ပါတယ်ဆရာဒီဝကတန်ပြားရဲ့အခြေအနေကိုကြည့်ပြီးတဲ့နောက်နှစ်ယောက်အတူသွားခဲ့တဲ့ဖိုးတီကိုအကြောင်းစုံမေးကြည့်ခဲ့လိုက်တယ်ဗျအဲ့တော့ဖိုးတီကလည်းသူတို့တောင်ကုန်းကအဖွားအိမ်ကအသီးတွေကိုတွားခိုးခဲ့တဲ့အကြောင်းကနေခေါင်းပြကြီးနဲ့တွေ့ခဲ့တဲ့အထိဆရာဒီဝကိုအသေးအချာရှင်းပြလိုက်ပါတယ်ကြုံခဲ့တာတော့အဲ့လိုပဲဦးလေးဒါဟုတ်တွေ့ခဲ့တဲ့ခေါင်းပြကြီးကအဖွားစီမျက်နှာနဲ့တော်တော်တူတယ်ဗျဒါပေမဲ့ယုတ်ကြီးကတအားဆိုးလွန်းနေအဲကြောင့်တန်မြားကလည်းကြောက်အားလန့်အားနဲ့လေးဘွားနဲ့ပိတ်ပြလိုက်မိတာဒါတို့ပြန်ပြေးလာတော့ကလည်းသူဘာတွေလှမ်းပြောနေတယ်မသိဘူးဒါတို့အသေးချာတော့မကြားလိုက်ရအောင်ခမရသားပြန်နေမကောင်းလာတာအဲကြောင့်ထင်တယ်ကိုလူကြီးကျုပ်စေးအကြောင်းကျုပ်သိတယ်အဲ့ဒီစီကတာမန်အမောင်ပြောကလောက်ကတော့တော့ယုံနဲ့ပျောက်တဲ့ဆေးဗျဒင်းကခေါင်းမြတ်ဆုံးဖြစ်ဖို့များတယ်ရိုးရိုးဆုံးတော့မဖြစ်နိုင်ဘူးနှစ်ချို့အောင်ပညာအောင်လေ့လာထားတဲ့နှစ်ချို့ဆိုးမျိုးပဲသူ့ခြံထဲကအသီးကိုလည်းခိုးသေးသူ့ကိုလည်းလေးခွားနဲ့ပြစ်သေးတယ်ဆိုတော့ဒီကလေးတွေကိုကျင်းလိုက်တာနေမယ်ဖိုးတီကကံမင်းနေလို့နည်းနည်းပဲခံရပြီမယ်ကန်နေနေတဲ့တိုင်များကတော့အလူလဲပို့ဗျာရပါတယ်ကျုပ်ညာတွင်ချင်းပဲသူ့ကိုချိန်စာပြန်ဖြေပေးဖို့သွားပြောမယ်ပြောမရရင်တော့ဒီဝထိုးဆိုင်အရာဆုံးမပေးရမှာပေါ့အဲညရဲ့ည7 နာရီအချိန်မှာဆရာဒီဝတယောက်အဖွားဆင့်ချမ်းရှိတဲ့တောင်ကုန်းဘက်ကိုဥတီလာနေခဲ့ပါတယ်ညဘက်ညနေမှာဆရာဒီဝအခုလိုလာခဲ့ခြင်းကအကြောင်းအရင်းတော့ရှိတယ်ဗျဒီညကလာပြီးညလည်းဖြစ်တာကြောင့်အဖွားဆင့်ကကျင်းနေပေါင်းခေါင်းမြတ်ကြီးအဖြစ်နဲ့ကျွမ်းနာဝင်းကျင်အနှံ့အစာရှာရင်းစိုးမြူးနေမှာတေးကြပါတယ်ဒီတော့ဆရာဒီဝကအဖွားဆင့်ရဲ့အိမ်ကိုဝင်ခေါင်းမရှိတဲ့ခန္ဓာကိုယ်ကိုအစီအရင်နဲ့ထိန်းချုပ်ပြီးခေါင်းမြတ်ကြီးပြန်လာရင်စိုးပညာကိုအပြုတ်ဖြုတ်ပြမယ်လို့တွေးထားခဲ့တယ်ဗျဒီလိုနဲ့ဆရာဒီဝစိတ်လွယ်လွယ်လေးရဲ့အဖွားဆင့်ရဲ့တောင်ကုန်းကချမ်းဝနားကိုရောက်လာခဲ့ပါတယ်ဒါပေမဲ့ဆရာဒီဝတွေးထားတာနဲ့အခုလက်တွေ့ဖြစ်လာတာတွေကလုံးဝလွဲနေခဲ့တယ်ဗျချမ်းဝကနေခြံထဲကိုဆရာဒီဝခြေချလိုက်ချိန်မှာပဲခြံဆောင်လို့ထင်ရတဲ့မြေဖုတ်တကောင်ပေါ်လာခဲ့တယ်ဆရာဒီဝကသူတယောက်ထဲမနိုင်မှန်းသိတော့လွယ်ထဲကကျိုးနဲ့ပြုလုပ်ထားတဲ့ကြားရုပ်ထုအသေးလေးကိုထုတ်ယူလိုက်ပါတယ်ခဏချင်းမှာပဲရည်တန်နေတဲ့အတူအရေးတဖွဲဝိညာဉ်တွေကဆရာဒီဝရှေ့ဆက်မသွားနိုင်အောင်တားဆီးထားကြတယ်ဗျခေါင်းမြတ်ဆုံးတစ်ကောင်ထဲကိုတော့ဆရာဒီဝအတော့ကိုတိုက်ယူရမှာပါ
အခုကနှစ်ကောင်းဆိုတော့ဆရာဒီဝအနိုင်ယူနိုင်မှုအတော်ခဲရင်းနေပါပြီဒီအတွက်သူ့အသက်မသေးစေရေးခံစစ်အနေနဲ့သာရင်ဆိုင်မှုပြင်ဆင်မှုလိုနေခဲ့တာကြောင့်သူ့ကြားနက်ကိုအနာခေါ်ယူပြီးပါဇက်ကနေတခုခုယွတ်နေခဲ့ပါတယ် ဟဲ့နေငါ့ချက်နဲ့ဘာဝင်လောက်တာလဲနေတော့ညာလေကိုစင်းရက်ကိုမနေကြအောင်နေခုလောက်နေတာကကြားမီးလို့ပြင်းဆွဲနေရမှာဟုတ်ဘူးဟဲ့ကြားပြီးတော့ပြင်းနိုင်တယ်တင်ချင်တဲ့လုပ်ပေးရမှာပေါ့ ဘိန်းတော်ဆေးဆရာဖြစ်ပြီးအဆောင်ပစ္စည်းအနှဲငယ်ရှိတဲ့ပယောဂဆရာသားဖြစ်တဲ့ဆရာဒေဝတရားဘာလို့ရမှန်းမသိဖြစ်နေခဲ့ပါတယ်အဲ့အချိန်မြေဟီတန်တဲ့အတူတစုံတစ်ယောက်ကမြင်စီပြီးဆရာဒေဝအနားကိုရောက်လာခဲ့တယ်ဗျအဲ့လူကတော့မတွေ့တာကြားပြီးဖြစ်တယ်လို့တင်ညာလဲအတူတင်ကြားမှုခဲ့တဲ့အရှင်ဝိမလစီကိုလာရောက်ဖူးတွေ့တဲ့မင်းနိုင်ပဲဖြစ်ပါတယ်အကျိုးအကြောင်းကိုသိထားတဲ့ဖွားစင်းရဲ့တငယ်ချင်းခေါင်းမြတ်ဆုံးကသူ့နေရာကိုအမြန်ထွက်ပြေးသွားခဲ့ပါတယ်ဒီမဲ့ဖွာကျုပ်တို့ပြဿနာတစ်ခုကိုလောလောနဲ့ဖြေရှင်းလို့မရဘူးဗျပြဿနာတိုင်းမှာအဖြေရှိတယ်အေးစစ်စစ်ပြောလို့ရမယ်ဆိုရင်ကျုပ်ကြိုးပြန်ဖြေပေးမယ်ငါ့ဘဲလိဆက်မယ်ဆိုရင်တော့ဒီတဲ့နှစ်ဆနာဖို့ကျုပ်လုပ်ရလိမ့်မယ်ဗျအေးငါ့ကိုကြိုးဖြစ်ပြီ မင်းနိုင်ကသူ့လုံနိုင်စွမ်းကိုယုံကြည်ထားတော့ခေါင်းမြတ်ဆုံးကိုကာရာပြန်ရုပ်ပြီးကျိုးဖြေပေးခဲ့လိုက်ပါတယ်ဘာလို့အဲ့လောက်ဒေါသကြီးရတာလဲအဖွာရဲ့အကျိုးအကြောင်းကိုမေးမှာပေါ့ပြောဘလို့ဖြစ်ကြတာလဲအဲ့ကောင်စီအောင်စုပ်လေငါ့ချက်နဲ့ကိုမပြောမဆိုဝင်လာပြီးတော့ငါဝေးထားတဲ့ငါသားသမီးကိုနာအောင်လှုပ်ပစ်တယ်ဒီကိုငါမကျင်တတ်ဘူးဟုတ်လားဗျဒါဆိုရင်ဆရာကရောဘာလို့အဲ့လိုလုပ်ရတာလဲသူကသူ့ခြံထဲမှာအသီးလာခိုးတဲ့ကလေးတွေကိုမညာမတာပြူစားထားတာကိုကြီးရဲ့ကလေးတွေကမတတ်တာတော့ကျုပ်လက်စိတ်တူပြီးသူ့ကိုဆုံးမပေးဖို့ဆိုပြီးလာခဲ့တာပဲဒါပေမဲ့ကျုပ်မှားတော့ပါတယ်ဗျာတောင်းပန်ပါတယ်နော်အဖွာကလေးတွေကိုလည်းအပြစ်မယူပဲပြူစားထားတာကိုပြန်လှုပ်ပေးပါဗျာဟုတ်တာပဲအဖွာရဲ့ကလေးတွေကိုခွင့်လွှတ်ပေးလိုက်ပါနော်ဒီကဆရာကိုလည်းဒီတခါတော့နားလည်ပေးပါအဖွာရဲ့အေးကောင်းပြီငါလူရင်းနဲ့ရောတွတ်မနေခြင်းလို့ဒီတောင်ကုန်းမှာလာနေနေတာသူတို့တွေကိုလည်းငါရက်မရှောင်ငါဘာသာပဲငါနေခဲ့ဒါအောင်ဒင်းတို့တွေကလာပတ်သက်နေရဒီတခါတော့ရှိပါစေတော့နောက်တစ်ခါငါတောင်ကုန်းကိုရှောင်လို့တော့မလာမိစေနဲ့နောက်တစ်ခါဆိုငါခွင့်မလို့ဘူးကျေးဇူးတင်လိုက်တာငါကြီးရဲ့မင်းရောက်လာလို့တာပေါ့ငါလည်းသူ့ကိုရှော့တွက်လိုက်မိတာဒါနဲ့ငါကြီးကဘယ်သွားမလို့လဲအခုဘာကူညီပေးရမလဲရပါတယ်ကိုရဲ့ကျုပ်ကဒီရွာရဲ့ဟိုးဘဲရွာအောင်မန်းရွာကိုလာတာဗျအဲ့ရွာဖုန်းကြီးကျောင်းမှာကျုပ်တို့ပညာသင်ညီကိုဖုန်းကြီးကိုနေတာကျုပ်တို့ဆရာခိုင်းတာကိုလာလို့ရင်လမ်းကျုံတာနဲ့သူ့စီဝင်မလို့ပဲအောင်မန်းရွာဟုတ်လားအခုဆုံးခဲ့တဲ့ဦးစင်းလေးထင်တယ်ဦးစင်းလေးကခန္ဒီပါရမီနဲ့တည့်ပြည့်စုံတာကွာအခုသူ့ကိုပြီးခဲ့တဲ့အပတ်တုန်းကပညာဆန်းခဲ့ဘူးတယ်အဲ့ဒီအတွက်လည်းဦးစင်းလေးကိုတောင်းပန်ပါတယ်လို့အခုကိုစားပြောပြပါအောင်နော်အဲ့တော့အဖြစ်ပြတုန်းကအခုဆေးကူရင်းနဲ့တနာစိတ်ကြောင့်အဲ့ဒီရွာကလေးမလူဆေးဆွဲကူးခဲ့မိတာကွာအခုတော့အမားတွေကိုသိပါပြီနောက်ကြရင်ဦးစင်းလေးကိုကိုယ်တိုင်ကိုကြသွားတောင်းပန်လိုက်ပါအောင်မယ်ရပါတယ်ဗျာလူဆိုတာအမားမှမกินတာကျုပ်တို့ညီကလည်းသဘောထားမသေးသိမ်တက်ပါဘူးနောက်ကသာကိုကောင်းအောင်နေပါကဲဒါဆိုရင်ကျုပ်သွားတော့မယ်ဗျာနှုတ်ဆက်ပါတယ်နော်
မနက်ခင်းရောက်လို့မင်းနိုင်ကျောင်းကိုရောက်တော့အရှင်ဝိမလာစဉ္ညာရှောင်းနေတာနဲ့အသင့်သွားဆုံခဲ့ပါတယ်ဟောတကားမင်းနိုင်ဘလို့များရောက်လာတာတော့ကိုတော်တို့မစုံပြထားလဲကြားပြီနော်လာတကားကြီးအဲ့နောက်တစ်ပင်အရိပ်မှာအရှင်ဝိမလာနဲ့မင်းနိုင်တို့စကားဆက်ပြီးပြောနေခဲ့ကြပါတယ်မင်းနိုင်ကဆရာမင်းထင်ခိုင်းလိုက်တဲ့ကိစ္စလုပ်ပြီးလို့ဒီကိုလာခဲ့တဲ့အချိန်လမ်းမှာတွေ့ခဲ့တာကိုပြန်ပြောပြခဲ့တယ်ဗျအရှင်ဝိမလာကလည်းအခုဖုန်းကြီးဝေလာတဲ့လမ်းတစ်လျှောက်ကျုံခဲ့ရတဲ့ဖြစ်ရဆန်းတွေကိုပြောပြခဲ့တာအချိန်အတော်ကြာသွားခဲ့ပါတယ်နေ့လယ်စာအတွက်ဖုန်းကြီးเจ้าကထမင်းဟင်းကောင်းတွေကိုမင်းနိုင်အဝစားပြီးတဲ့နောက်အရှင်ဝိမလာအားကတော့နှုတ်ဆက်ခါသူတို့စခန်းစီပြန်သွားခဲ့တော်တယ်ဗျမနက်ခင်းတစ်ခုမှာအရှင်ဝိမလာကျောင်းရှိမှာတပြက်စီလျက်နေတဲ့အချိန်အသက်50ကျော်ဦးလေးကြီးတယောက်ရောက်လာခဲ့ပါတယ်ဦးစင်းရှိရောက်တော့အဆိုပါဦးလေးကြီးကသူကရွာသူရွာဖုံးကြီးကျောင်းကကပ္ပိယဖြစ်ကျောင်းနဲ့သူတို့ကျောင်းကအစဉ်ဆက်ထိန်းသိမ်းလာတဲ့စေချမ်းတရားပါရပိုက်ပျောက်သွားတဲ့အကြောင်းကိုရှောက်တင်ခဲ့တယ်ဗျအဆိုပါပါရပိုက်ကိုဘားမဲ့ဆရာတော်ဖះကြီးမှချီးမြှင့်ခဲ့ကြောင်းနဲ့အခုပျောက်သွားတော့ဒီပါရပိုက်ကမတမာတဲ့သူတွေလက်ထဲကိုရောက်သွားခဲ့တာကြောင့်လိုက်ချင်းကြရင်အကုန်ဒုက္ခရောက်ကုန်မှဆိုလို့ပြန်ရှာယူပေးဖို့အတွက်ကျောင်းထိုင်ဆရာတော်ကဦးစင်းလေးကိုအကူအညီတောင်းခိုင်းလိုက်ကြောင်းအချင်းချင်းရှင်းပြခဲ့လိုက်ပါတယ်ဒီလိုအများပြည်သူအရေးဆိုတော့ကူညီရမှာပေါ့တခါကြီးဟာအဲ့ဒီအရင်ကအကြောင်းတွေကိုလည်းဦးစင်မှတ်ဖူးဖတ်ဖူးတယ်အခုကိုယ်တိုင်ဝင်းပါရတော့မယ်ဆိုတော့ဝမ်းသာမဆုံးတပြုံးပြုံးပေါ့ဟုတ်ပြီတခါကြီးဦးစင်လည်းပညာအစွမ်းနေမပြရတာကြားပြီကျောင်းထိုင်ဆရာတော်ကိုခွင်တောင်းပြီးလိုက်ခဲ့ပါမယ်အဲနောက်အရှင်ဝိမလာကကျောင်းထိုင်ဆရာတော်ကိုအကျိုးအကြောင်းရှောက်တင်ကခွင်တောင်းပြီးတဲ့နောက်ရွာသူရွာဖုံးကျောင်းကိုလိုက်ပါကြွချီလာခဲ့ပါတော့တယ်